မင်္ဂလာရှိတဲ့မနက်ခင်းအချိန်ခါသမယလေးဖြစ်ပါစေလို့အားလုံးနှုတ်ခွန်းဆက်ပါတယ်ရှင်။မကြခင်ရောက်လာတော့မဲ့စောင်းငွေတက်လေးများနဲ့အတူကျမတို့ပန်းတဲ့လေးညင်းဆောင်ဆိုတဲ့အတိုင်းပန်းတဲ့စကားလေးကိုလေလိုင်းကနေတစ်စစ်ပါလိုက်ပြစီရှင်။ဆိုတော့အဖြစ်ပြက်တစ်ခုကိုပြောပြလိုပါတယ်။တခါကဆရာကြီးဘီလီဂရေဟမ်ကသူကတရားဟောပွဲတစ်ခုထဲမှာဧဝံဂေလိတရားကိုသူဟောခဲ့ပါတယ်ဆိုတော့တရားဟောပွဲလဲပြီးသွားရောဆရာကြီးကအနောက်ခန်းမှာပေါ့နော်သူအနားယူနေတာဖြစ်ပါတယ်အဲ့လိုအနားယူနေတဲ့အခိုက်အတန့်မှာယောက်ျားလေးတယောက်ကအလောတကြီးအပြေးဝင်လာပြီးတော့ဆရာကြီးကိုပြောတာဖြစ်ပါတယ်ဆရာကြီးကျွန်တော်ကဲတင်ချင်းရဖို့ရန်အတွက်ဘာလုပ်ရမလဲဆိုပြီးမှပြောပါတယ်မေးတဲ့အခါမှာဆရာကသူ့ကိုသူကလည်းပြန်ပြီးမှပြောတယ်ဆရာကြီးကျွန်တော်တည်ရင်ကောင်းကင်နိုင်ငံကိုကျွန်တော်သွားချင်တယ်ကဲတင်ချင်းရဖို့ဘာလုပ်ရမလဲဆိုပြီးမှမေးပါတယ်အဲ့ဒါဆရာကြီးကသူ့ကိုတစ်ချက်ကြည့်ပြီးမှပေါ့နော်တစ်ချက်ကြည့်လိုက်ခါမှာ sorry ပဲညီလေးရေမင်းကတော့နောက်ကျသွားပြီလို့ပြောလိုက်တယ်အဲ့လူကလည်းယူကျုံမရနဲ့ငိုလုံးဝငိုသွားတာဖြစ်တယ်ငိုသွားမှကျွန်တော်နောက်ကျသွားပြီလားဆရာကြီးကျွန်တော်ကဲတင်ချင်းရချင်လိုက်တာဆိုပြီးမှငိုပါလေရောတဲ့အဲ့ဒါဆရာကသူ့ကိုတစ်ချက်ကြည့်ပြီးမှပြောလိုက်တယ်ဆရာကဟုတ်တယ်မင်းလှုပ်ဖို့ရန်အတွက်အရန်နောက်ကျသွားပြီယေရှုကမင်းအတွက်လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လုံးကလှုပ်ပေးခဲ့ပြီးသွားပြီအားလုံးလှုပ်ပေးပြီးပြီဆိုပြီးမှသူ့ကိုပြောလိုက်တာဖြစ်ပါလေဆိုတော့ဒီကနေ့ကျမကလည်းလှုပ်ပေးပြီးပြီဆိုတဲ့အရာယေရှုလှုပ်ပေးခဲ့တဲ့အရာကဘယ်အရာကိုလှုပ်ပေးခဲ့တယ်လဲဆိုတဲ့အရာကိုကျမကလေလိုင်းကနေတစ်စစ်အနှဲငယ်ဝင်ကတက်တည်ခံသွားမှာဖြစ်ပါတယ်ဆိုတော့ကျမတို့တွေကလောကမှာအသက်ရှင်နေတဲ့အခိုက်အတန့်မှာကျမတို့တွေကဘဝနဲ့စံတထပ်တူကြဖို့ရန်အတွက်ကမလွယ်လာပါဘူးအထူးသဖြင့်100%မှာ90%လောက်ကကြကောင်းကြမယ်ဒါပေမဲ့မကြတဲ့လူကခက်များဖြစ်လိမ့်မယ်ပေါ့နော်ဆိုတော့အခါကျမတို့တွေကဘဝဆိုတဲ့အရာကကျမတို့တွေမွေးဖွားမယ်ကြီးထွားမယ်ပညာသင်ယူမယ်လုပ်ငန်းတွေလုပ်ကိုင်မယ်အိမ်ထောင်တည်ဆောက်မယ်ဥစ္စာပစ္စည်းတွေစုဆောင်းမယ်နောက်ဆုံးမှာတေချင်းတို့ထက်ပိုပြီးမှလေးနဲ့တာဖြစ်ပါတယ်ဆိုတော့ကျမတို့တွေဘဝဆိုတဲ့အရာလူဘဝဆိုတဲ့အရာကရှေးလူကြီးတွေပြောဘူးတယ်ကောင်းကင်ကအတ္တဇင်းနဲ့မြေကြီးပေါ်ကအတ္တဇင်းထိဖို့ရအတွက်ကလွယ်တယ်လူဘဝရဖို့ရအတွက်ကအင်မတန်မှခက်ခဲတယ်ဒါပေမဲ့လူဘဝကျမတို့တွေဒီတနေ့ချိန်ခါမှာကတော့ဧကမုတ်ချအမှန်တေရမယ်ဆိုပြီးမှတော့ရှေးလူကြီးပြောဘူးတယ်ဆိုတော့ဒီကနေ့ဒီချိန်ခါမှာကျမတို့တွေဒီတေရမယ်ဆိုတဲ့အရာကိုတေချင်းဆိုတဲ့အရာကိုကျမတို့တွေကဘယ်နေရာမှာပဲဆင်ခြင်အောက်မေ့တတ်ကြတယ်လေဆိုရင်အတုပအခမ်းအနားမှာပဲကျမတို့တွေကဆင်ခြင်အောက်မေ့တတ်ကြတယ်ပြီးတော့ကျမတို့ပေါ့တန်ပဲကျမတို့သဘောထားတယ်အောက်မေ့တတိရတဲ့အစ်စ်ပဲဖြစ်တာဖြစ်တယ်ဆိုတော့ဒီကနေ့ကျမတို့လောကမှာပေါ့နော်မျက်မှောက်ခေတ်အသက်ရှင်ခြင်းရဲ့အဆိုးဝါးဆုံးဆုံးရှုံးပျက်စီးမှုကကျမတို့ကရေတိုးတွေးခေါ်စဉ်းစားခြင်းပဲဖြစ်တာဖြစ်တယ်ကျမတို့ကဘယ်အရာအားလုံးအတွက်မဆိုရေတိုပဲစဉ်းစားတတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကြီးလိုက်မယ်ဆိုကျမတို့အောင်မြင်မှုကရလက်အကျိုးရလက်ကတိတ်မတွေ့ရဘူးပေါ့နော်ဆိုတော့အတိုင်းကျမတို့တွေဒီရဲ့တည်ခြင်းအကြောင်းကိုလည်းကျမတို့တွေကအတုပအခမ်းအနားမှာပဲကျမတို့ကဆင်ခြင်အောက်မေ့တတ်ကြတာဖြစ်ပါတယ်ဆိုတော့ဒီအရာကိုကျမတို့ကပြီးတော့တည်ခြင်းအကြောင်းအရာကိုကျမတို့ကတွေးရတာကကျမတို့အားလုံးအဖို့ကကျမတို့ထင်ကောင်းထင်လိုက်ပဲဘယ်အရာလို့ထင်လိုက်မလဲဆိုဥပါဒံတစ်ခုလိုပဲကျမတို့ကခံစားရကောင်းခံစားရနိုင်စရာအကြောင်းရှိတာဖြစ်ပါတယ်ဆိုတော့ကျမတို့ဒီအရာကိုကျမတို့တွေဒီစဉ်းစားဆင်ခြင်ဖို့ရဲ့အတွက်အရေးကြီးတာဖြစ်ပါတယ်ကျမတို့တွေဒီဘာကြောင့်စဉ်းစားဆင်ခြင်ဖို့ရဲ့အတွက်အရေးကြီးတယ်လဲဆိုရင်လူဘဝမှာကျမတို့တွေဒီအသက်ရှင်နေထိုင်တဲ့အခိုက်အတန့်မှာကျမတို့ရဲ့ဘဝနေ့စဉ်ရှင်သန်မှုပုံစံမှာရှင်သန်ရင်းနဲ့ကျမတို့ရဲ့လှုပ်ဆောင်မှုတွေထဲမှာပေါ့နော်စစ်မှန်တဲ့ငြိမ်းချမ်းမှုစစ်မှန်တဲ့ငြိမ်သက်မှုကပျောက်ဆုံးနေတာဖြစ်ပါတယ်ဒီစစ်မှန်တဲ့ငြိမ်းချမ်းမှုနဲ့စစ်မှန်တဲ့ငြိမ်သက်မှုပျောက်ဆုံးနေတာကကျမတို့ရဲ့စိတ်ထဲကနေဖြစ်တာဖြစ်တယ်ကျမတို့ကိုဘုရားသခင်ကအင်မတန်မှမြင့်မြတ်စွာဖန်ဆင်းထားတာဖြစ်ပါတယ်ကျမတို့ကိုဖန်ဆင်းတဲ့အထဲမှာကျမတို့လူကိုသူ့ရဲ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းထားပါတယ်တဲ့ဖန်ဆင်းထားတယ်ဆိုတော့ကျမတို့ခန္ဓာစိတ်ဝိညာဉ်၃ပါးနဲ့ကျမတို့ကိုဖန်ဆင်းပြီးတကလားကျမတို့လူအထဲမှာဖျားစာတိတဘာဝကိုထည့်ထားပေးတာဖြစ်တယ်ဒီအရာကဘာကြောင့်ထည့်ထားပေးလဲဆိုရင်သူနဲ့မိစ္ဆာယဖွဲ့ဖို့ရန်အတွက်ထည့်ထားပေးတာဖြစ်ပါတယ်ကဘာဦးလူသားအစအာရနဲ့အေဝအေဒင်ဥယျာဉ်ထဲမှာအတူတကွသူနဲ့အတူမိစ္ဆာယဖွဲ့ခဲ့တာ
ဒါပေမဲ့စာရန်ရဲ့လက်ဖျားမှုအောက်မှာသူတို့နှစ်ယောက်ဒီကြရှုံးသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဖယားသခင်ကမလုပ်ပါနဲ့မစားပါနဲ့ဆိုတဲ့အရာကိုတွားစားတဲ့အခိုက်အတန့်မှာကတော့သူတို့နှစ်ယောက်ဒီတကယ်ပဲအဲ့ဒီမှာပြည့်ညက်ထားတဲ့အတိုင်းအပြစ်ရဲ့အဖိုးခတေခြင်းကိုသူတို့နှစ်ယောက်ဒီကြုံဆုံခဲ့ရတာဖြစ်ပါတယ်ဆိုတော့ဒီကနေ့ဒီချိန်ခါမှာကျမတို့ဒီမြစ်ဖျားမှာညဉ့်ညမ်းနေတယ်ဆိုရင်မြစ်တစ်လျှောက်လုံးကပြတ်နှံ့သွားမှာဖြစ်ပါတယ်ဆိုတော့ကျမတို့လူသားအားလုံးကအာရန်ကနေဆင်းသက်လာတဲ့လူသားအားလုံးဖြစ်တဲ့အတွက်ကြောင့်မို့လို့အပြစ်ဆိုတဲ့အရာကကျမတို့ကအစိတ်ကဲ့သို့ကျမတို့ရဲ့အထဲမှာပြတ်နှံ့လျက်ရှိနေတာကိုတွေ့ရတာဖြစ်ပါတယ်ဆိုတော့ကျမတို့အားလုံးကဘာသာလဲဆိုရင်အပြစ်သားအပြစ်ရှိတော့ကြောင့်အပြစ်သားဖြစ်ခဲ့တဲ့အခိုက်အတန့်အကျိုးရလက်ကဝမ်းနည်းမှုအကျိုးရလက်ဝမ်းနည်းမှုကြေခွဲမှုအကျိုးရလက်ဖြစ်တာဖြစ်တဲ့ကျမ်းစာထဲမှာလည်းအပြစ်ရဲ့အဖိုးခါကတေခြင်းပါဆိုပြီးမှဖော်ပြထားတာကိုတွေ့ရပါတယ်။ဘုရားသခင်ကတေချတဲ့ဖြောင့်မတ်တန့်ရှင်းတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်မို့သူကတော့ဒီအပြစ်သားတွေကိုတရားစီရင်မှာဖြစ်ပါတယ်။တရားစီရင်မှာဖြစ်တဲ့ဘာကြောင့်လဲဆိုရင်ဘုရားကိုပုံကန်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့ဘုရားကိုကြောခိုင်းခဲ့တာဖြစ်တဲ့အတွက်ကြောင့်သူကတရားစီရင်ဆရာအကြောင်းရှိတာဖြစ်တယ်။ဆိုတော့ကျမတို့လူတိုင်းကဒီနေရာမှာပေါ့နော်တရားစီရင်ခြင်းခံရတော့မယ်ကျမတို့မကောင်းတဲ့အပြစ်ရဲ့အဖိုးခါတေခြင်းကိုကျမတို့တွားရမယ်အခိုက်အသက်ကောင်းတဲ့နေရာကိုရောက်ဖို့ရန်အတွက်ကျမတို့ကစ조사လာကြတာဖြစ်ပါလေဆိုတော့လူတိုင်းမိမိတို့ယုံကြည်ရာကိုးကွယ်ရာမိမိအတွင်းနှလုံးသားထဲမှာစာငတ်မှုနဲ့တောင့်တမှုအဲ့ဒီရဲ့အရာတွေကိုကျမတို့ကနီးလန်းအမျိုးမျိုးနဲ့ငြိမ်သက်ခြင်းငြိမ်ချမ်းမှုဝမ်းမြောက်ခြင်းတွေကိုကျမတို့တွေကရှာဖွေလာကြတာဖြစ်ပါလေဆိုတော့ကျမတို့တွေဒီဘာသာတရားလိုက်စားခြင်းအဖြစ်ကောင်းမှုကုသိုလ်ပြုခြင်းအဖြစ်ကျမတို့စစ်မှန်တဲ့အဖြစ်ရနိုင်မလားဒါစဉ်းစားစရာအချက်တစ်ခုရှိတာဖြစ်ပါတယ်ဆိုတော့ဒီကနေ့ဒီချိန်ခါမှာဘာသာတရားကလူတွေကကောင်းတဲ့နေရာကိုရောက်ဖို့ရန်အတွက်စ조사ပြီးမှလှုပ်ဆောင်ကြတာဖြစ်ပါတယ်ဆိုတော့ကျမတို့အထဲမှာရှိနေတဲ့ဒီအပြစ်တွေကိုကျမတို့ဒီဘာသာတရားလိုက်စားခြင်းအဖြစ်ဖယ်ထုတ်လို့မရနိုင်ပါဘူးဆိုတော့ဘာသာတရားကကျမတို့ကြိုးပမ်းမှုအပေါ်မှာမူတည်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဟေရှာယအနာဂတ်တိကျမ်းခန်းကြီး64အငယ်6မှာပြုဘူးသမျှတော့ကောင်းမှုကုသိုလ်တို့ဒီတဲ့ဖခင်ရဲ့ခင်ရဲ့ရှေ့တော်မှာညစ်သောအဝတ်နဲ့တူကြပါလေဆိုတော့ကျမတို့ရဲ့အကောင်းဆုံးလှုပ်ဆောင်ချက်များကဘုရားသခင်ရှေ့တော်မှာအပြစ်လွတ်ခြင်းရရှိဖို့ရန်အတွက်လုံးဝမလုံလောက်ခဲ့ပါဘူးဆိုတော့ဘာသာတရားကကျမတို့ကိုအပြစ်တရားနေမဖယ်ရှင်းပေးနိုင်ခဲ့ပါဘူးကောင်းမွန်တဲ့အလုပ်ကိုလုပ်ခြင်းအဖြစ်နောက်ဆုံးပေါ့နော်စိုးဝါးတဲ့အလုပ်ကိုကျမတို့ကမဖယ်ထုတ်ပေးနိုင်ခဲ့ပါဘူးဆိုတော့ဘာသာတရားကကျမတို့ရဲ့မွေးရပါအပြစ်ကိုလည်းမဖယ်ရှင်းပေးနိုင်ပါဘူးဆိုတော့ကျမတို့တွေကဘလောက်ပဲကောင်းတဲ့အရာကိုလှုပ်ဆောင်ခဲ့စ조사ခဲ့သည်ဖြစ်ပါစေနောက်ဆုံးမှာကျမတို့ကကောင်းတဲ့နေရာကိုရောက်ချင်လို့လုံနိုင်ခဲ့ရင်အတ္တဆန်လာတာဖြစ်ပါတယ်မလုံနိုင်ရင်ကဒီအရာကအနတ္တဆိုပြီးမှဖြစ်သွားတာဖြစ်ပါတယ်ဆိုတော့ကျမတို့တွေဒီမျောလင့်ချက်မဲ့နေတဲ့နေရာကိုကျမတို့ရောက်ရှိခဲ့နေတယ်လွတ်မြောက်အောင်ကျမတို့ကဘယ်လိုလှုပ်ဆောင်ရမလဲလှုပ်ဆောင်ဖို့ရအတွက်နီးလန်းလည်းမရှိခဲ့ပါဘူးဒီလိုအချိန်ခါမှာကျမတို့လုံးဝမျောလင့်ချက်မဲ့နေတဲ့အချိန်ခါမှာကျမတို့အတွက်မျောလင့်ခြင်းရောင်ချီလေးတန်းခဲ့တာဖြစ်ပါတယ်အဲ့ဒီမျောလင့်ခြင်းရောင်ချီလေးကကျမတို့ဒီမှာတရားနာပရိသတ်များအားလုံးခရစ်စမတ်ပွဲကိုဆင်နွှဲဘူးကောင်းဆင်နွှဲကြလိမ့်မှာဖြစ်ပါတယ်ခရစ်စမတ်အချိန်ခါတမယမှာယေရှုခရစ်တော်ရဲ့မွေးနေ့ကိုကျင်းပတာဖြစ်ပါတယ်မွေးနေ့ဆိုတဲ့အရာကအသက်ရှင်တဲ့လူတွေကိုပဲကျင်းပပေးတာဖြစ်ပါတယ်အသက်မရှိတဲ့လူတွေကိုကျင်းပပေးစရာအကြောင်းမရှိပါဘူးဆိုတော့တကယ်ယေရှုခရစ်တော်ရဲ့ဒီနှစ်2022ဟာဆိုရင်ဖြစ်ယေရှုခရစ်တော်ရဲ့တက်တော်2022တိုင်ခဲ့ပြီဖြစ်ပါတယ်ဆိုတော့ကျမ်းစာထဲမှာရှင်ယောဟန်အခန်းကြီး3အငယ်16မှာဖျားသခင်သားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဖျားသခင်သည်မိမိ၌တပါးတီးသောသားတော်ကိုစွန့်တော်မူတည်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏ဆိုတော့ကျမတို့အတွက်မျော်လင့်ခြင်းရောင်ချီကသခင်ယေရှုခရစ်တော်ဖြစ်လာခဲ့ပါတယ်သခင်ယေရှုခရစ်တော်သူလောကကိုသူကြွဆင်းခဲ့ပြီးတော့ကျမတို့ဘယ်တော့မှမလွတ်မြောက်နိုင်တော့မဲ့ထာဝရအပင်ငရဲကနေသူကယ်တင်ခဲ့ပါတယ်ဘာလို့ချင်းအဖြစ်ကယ်တင်ပေးခဲ့တယ်လဲဆိုရင်လက်ဝါးကားတိုင်းမှာအသေးခံပြီးတော့3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းအဖြစ်သူကျမတို့အတွက်လုပ်ပေးခဲ့တာဖြစ်ပါတယ်အဲကြောင့်ကျမခုနကအစမှာပြောခဲ့တဲ့အဖြစ်အပျက်တိုင်းပေါ့နော်တဲ့အတွက်လှုပ်ပေးခဲ့ပြီးပြီဆိုတဲ့အရာကဘာလှုပ်ပေးခဲ့တယ်လဲဆိုရင်ဒီကနေ့တရားနာပရိသတ်အပေါင်းများအားလုံးအတွက်ရောကဘာမှာရှိတဲ့လူသားများအားလုံးအတွက်တခင်ယေရှုခရစ်တော်ကလွန်ခဲ့တော့
နှစ်ပေါင်း2000ကျော်လုံးကလက်ဝါးကားတိုင်းမှာသူအရာအားလုံးကိုသူလုပ်ပေးခဲ့ပြီးဖြစ်ပါတယ်ဒီအရာကကျမတို့လူမျိုးတစ်မျိုးနဲ့ပဲသက်ဆိုင်တဲ့အရာမဟုတ်ပါဘူးဒီအရာကိုကျမတို့လူမျိုးတကာတို့နဲ့သက်ဆိုင်တဲ့အရာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကနေ့ယေရှုခရစ်တော်လုပ်ပေးခဲ့တဲ့အရာကကျမတို့အားလုံးနဲ့သက်ဆိုင်တာဖြစ်ပါတယ်။ကချင်လူမျိုးတွေရဲ့ဖရားပဲမဟုတ်ပါဘူး။ကျမတို့ဗမာလူမျိုးတီးတက်အတွက်ပဲမဟုတ်ပါဘူး။လူမျိုးတကာတို့ရဲ့ဖရားဖြစ်တဲ့အတွက်ကြောင့်မို့လို့သူလုပ်ပေးခဲ့တဲ့အရာကမိတ်ဆွေအတွက်လည်းပါတာဖြစ်ပါတယ်လို့နော်။အဲကြောင့်ကျမတို့ကဒီအရာကိုကျေးဇူးတော်တက်ကြောင့်ရရှိခဲ့တာဖြစ်ပါတယ်။ကျေးဇူးတော်တက်ဆိုတာကကျမတို့လုံးဝမထိုက်တန်ဘူး။ဒါပေမဲ့လည်းဖရားသခင်ရဲ့မျက်နှာသာပေးခြင်းကိုခံရတာဖြစ်ပါတယ်။ဆိုတော့ဒီရဲ့လက်ဆောင်ကိုဆုလက်ဆောင်ကိုကျမတို့ရဲ့အသက်တာမှာကျမတို့ကမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံလို့ရပါတယ်။ပြီးတော့ဒီအရာရိုးရိုးလေးကျမတို့ကကိုယ်အပြစ်သားဆိုတဲ့အရာကိုဝန်ခံရင်းနဲ့စစ်မှန်တဲ့နောင်တတရားနဲ့ပြန်လှည့်လာလို့ရပါတယ်။စစ်မှန်တဲ့နောင်တတရားနဲ့ပြန်လှည့်လာတဲ့အခါယေရှုခရစ်တော်ဖခင်ကသူလက်မခံနိုင်စရာအကြောင်းမရှိပါဘူးကျမတို့အစမှာခရစ်တော်နဲ့ဖခင်သခင်နဲ့အတူကျမတို့ကမိန့်ထားရဖွဲ့မှုရှိခဲ့တယ်ကျမတို့ဒီသူမလုံနဲ့ဆိုတဲ့အရာကိုလှုပ်ပြီးတော့သူနဲ့မိန့်ထားရပြက်ပြားခဲ့တယ်ပြီးတော့ကောင်းတဲ့နေရာရောက်ဖို့ရန်အတွက်ကျမတို့ပြန်လည်ပြီးမှစ조사ခဲ့တယ်ဒါပေမဲ့စ조사လို့မရနိုင်တဲ့အဆုံးမှာယေရှုခရစ်တော်ကသူကိုယ်တိုင်လောကကိုဆင်းကြွပြီးတော့ကျမတို့တွေကိုဘယ်တော့မှမလွတ်မြောက်နိုင်တော့မယ့်အရာကနေသူကယ်တင်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီလောက်ကောင်းတဲ့သတင်းကောင်းကကဘာပေါ်မှာမရှိတော့တာဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ကျမတို့တနေ့တစ်ချိန်ခါမှာဒီလောကကနေအားလုံးကထွက်ခွာသွားရမှာဖြစ်ပါတယ်။ဘယ်ချိန်ဘယ်ပုံဘယ်တို့ဘယ်ပုံထွက်ခွာရမယ်ဆိုတော့ကျမတို့ကမသိပါဘူး။ဒါပေမဲ့ဒီနေ့ဘာဖြစ်မယ်မနေ့ပြန်ဘာဖြစ်မယ်ဆိုတော့မသိတဲ့အခြေအနေမှာအသက်ရှင်တဲ့အခိုက်အသက်မှာကျမတို့ကအတွက်ဒီဘဝအတွက်တွင်တာမကဘူးနောင်ဘဝအတွက်ထိပါစိတ်ချတေချာစရာအခွင့်ကိုပေးနိုင်တာကတခင်ရှုခရစ်တော်ကလွယ်ပြီးမရှိပါဘူးယေရှုကငါဒီလိုင်းခိဖြစ်အသက်လည်းဖြစ်တမန်တရားလည်းဖြစ်ငါ့ကိုအမိမပြုတ်လင်အဘယ်သူမျှခမဲတော်ထံတို့မရောက်ရလို့ကျမ်းစာထဲမှာပြောထားတဲ့အတိုင်းကျမတို့ဒီယေရှုကိုယုံကြည်သောလမ်းအားဖြင့်ပဲနောင်တမလွန်ဘဝမှာစိတ်ချတေချာစရာလမ်းကိုကျမတို့ကရရှိနိုင်မှာဖြစ်ပါတယ်အဲကြောင့်ကျမတို့အခုချိန်ခါမှာပေါ့နော်ကျမတို့ပြောနေတဲ့ဒီအရာကိုကျမတို့ရဲ့ဘဝအသက်တာမှာယုံကြည်လက်ခံလို့ရပါတယ်ရိုးရိုးလေးပဲယုံကြည်အခုယုံကြည်အခုငရေကနေလွတ်မြောက်စရာအကြောင်းရှိတာဖြစ်ပါတယ်အဲကြောင့်မို့လို့ကျမတို့အခုပြောနေတဲ့အရာကိုမိတ်ဆွေအနေနဲ့တကယ်ပဲကိုယ့်ရဲ့အသက်တာမှာမိစမ်းကြည့်လို့လည်းရပါတယ်သူကအသက်ရှင်တဲ့ဖရားဖြစ်တဲ့အတွက်ကြောင့်မိတ်ဆွေခေါ်ရင်ထူးမှာဖြစ်ပါတယ်ကျမတို့ရဲ့ဘဝမှာလူတစုပူမှုရတဲ့ဆယ်ကလေးဆိုတဲ့အတိုင်းမြောက်များစွာတော့အခက်ခဲတွေမြောက်များစွာရှိမှာဖြစ်တယ်ဒီအရာတွေထဲမှာကျမတို့မိတ်ဆွေအနေနဲ့အသက်ရှင်တဲ့ဖရားကိုမိစမ်းကြည့်ပါကိုယ့်ရဲ့ဘဝအသက်တာမှာခေါ်ဖိတ်ကြည့်ပါဒီအရာကတကယ်ပဲသူကအသက်ရှင်တာဖြစ်တဲ့အတွက်ကြောင့်ခေါ်ရင်ထူးမှာဖြစ်ပါတယ်အဲကြောင့်မို့လို့ကျမတို့ခေါ်ရင်ထူးမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့အထဲမှာကျမတို့ကမနှောင်းနဲ့နောင်တနဲ့ကျမတို့အပြေးလေးလမ်းလာခဲ့ဖို့တော့လိုမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ကျမတို့ကဒီနေ့ဘာဖြစ်မယ်မနေ့ပြန်ဘာဖြစ်မယ်ဆိုတာကျမတို့မသိနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့စစ်မှန်တဲ့နောင်တတရားနဲ့အလန်းလေးအပြေးလေးလမ်းလာခဲ့ပါလို့ဖိတ်ခေါ်ရင်းနဲ့ဒီသတင်းကောင်းလေးကိုကျမတို့တွေဒီလီလိုင်းကနေတစ်ဆင့်ပါလိုက်ခြင်းဖြစ်တာဖြစ်ပါတယ်အခုလိုမျိုးတရားနာပရိသတ်အပေါင်းများအားလုံးအချိန်ပေးပြီးနားထောင်ခြင်းအားဖြင့်စစ်မှန်သောဘုရားသခင်ကိုမိမိရဲ့ကိုယ်ပိုင်ဘဝအသက်တာမှာမြင်နိုင်တွေ့နိုင်ဖို့ရဲ့အတွက်ဘုရားသခင်ကကူညီလမ်းပြမဆပါမိအကြောင်းကျမတို့ကပေါ့နော်နှုတ်ခွန်းဆက်ပြီးမှဆုတောင်းပေးပါတယ်ဆက်ပြီးမှလည်းကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းအပေါင်းနဲ့ပြည့်ဝကြပါစေလို့ဆုတောင်းမေတ္တာပို့လိုက်ပါစီရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်